Hello, hello Minglaba. Siagaro GED computer training sia trainer bano. Jati pare. Sia di call ma di Microsoft Office Word ma bano. Microsoft Office Word ma. Siaro no so ma chine no. Di profile design o sia so pia me. Siaro di tama tinandari alone dia ve so e sia le dia o ve pia so pia me. So yam le. Okay, siaro chi la yao. Ma siaro di ma sui. New ga siaro sui le design. This template design yo siya chi chi la yame no. Sao na yao lai ga. Siaro wa lo ta shim la. Siaro ma to ta re ha. Okay, ti vamo no, sero CV profile. CV profile ni tuku ba no, di profile design ni go sia swe pya me. Sero tin na ma le swe le ba no, swe le ti yone ti yone swe le sia le pya swe pya ba me di ma su yin ji le ya ba no. Ke sero swe le ya. Sero sa le ya a di ba ma di go che me. Then to design mula le sia ma chi bi ma ti ma swe me ba no. Salary ya sia ma shi bi bi. Okay. Okay, siya lo di ma pa thong uzo siya lo tu go column kwe lai me. Column ma tu lam ho bu, tri lam ho bu, left pa ko ne ma nya pa ko nya ko no. Asong siya lo chai custom yu me, ma pio nya pa ko ne ne ta tu me. Okay, lao su ya. Ya bi no. Ena pi siya lo ga tu go. Ya go aku sim me siaro enda copy toa lo le ya re enda mo kau be ne siaro space lady o be tong piu me no sia ka tu after go mo before toa me space mo free o be toa tong ma toa wa me sia pi ya ne sa byte the byte pi de sa byte ka image so re nya pi de sa byte pi de siaro chao lo cha me pi ya ne siaro ka content sa byte the byte pi de Okay, ဒီထက်မှာကြည့်မယ်ဆိုရင် main title က profile ရှိမယ် content ရှိမယ် hobby ရှိမယ်เนาะဆရာအဲ့ဒီနှစ်ခုကိုဆရာအရင် select ပေးမယ် contract ပြီးတော့ hobby ဒီနှစ်ခုကိုဆရာရယ် frame ပြင်လိုက်မယ်เนาะ frame ပြင်လိုက်မယ်ဆိုရင်ဆရာဒီကို bold လုပ်မယ်ပြီးရင်စာလုံး nature ထားမယ်ဆိုချောထားရအောင်ဆိုချောထားမယ်ဒီကို color ကဆရာရထားမယ်။ပြီးတော့ to do ရလေးအောင်မှာ spacing မှာ after ကိုဆရာနည်းနည်းလေးထိုးပေးလိုက်မယ်။ after ကိုနည်းနည်းလေးထိုးလောလောထားမယ်စနစ်။ okay စနစ်ဆိုနည်းနည်းများမယ်။ဆရာတို့10လောက်ပဲထားလိုက်မယ်။okay ရပြီနော်။ before ဒီကောင်းတဲ့ before ကသူတို့နှစ်ခုရဲ့ before က okay သူတို့နှစ်ခုရဲ့ before ကဆရာတို့ထပ်ထည့်ဖို့ဘယ်တစေပဲထားရအောင်။ Okay. ဆရာတို့အဆင်ပြေလို့လို့ရအောင်နော်။ Okay. ရပြီနော်။ Okay. ပြီးရနေဆရာတို့ဒီမှာဖုန်းရဲ့ဒီနံပါတ်ကညီရဲ့ဒီကောင်းလေးညီရဲ့ပြီးဆရာတို့ဒီမှာဒီဖုန်းကိုတစေဆိုတော့ကနည်းနည်းလေးဟောဖြစ်မဲ့တယ်။တစေဆိုရင်တော့ဒီဖုန်းချုပ်ပဲထားရအောင်ဒီကောင်အောက်ကိုချုပ်ပဲထားမယ်လောက်ပါဒီကောင်ပြီးတော့ဆရာတို့ဒီမှာအပေါ်ဘက်ကိုဘယ်လောက်ချေထားလဲဒီကောင်ဒီကောင်0အပေါ်6ဒီကောင်ကဘယ်လောက်ဒီကောင်ကဒီကောင်ဘက်ကိုခရိုင်နော်ပြန်နေဆရာတို့အပေါ်ဘက်မှာ profile
hobby ya hobby ကသွားနေရဲ့ဆရာတို့အဒီတော့က hobby ကိုမကတ်စီချင်မှုဆိုရင်ဆရာတို့ဒီကောင်းကိုချစ်ချင်တယ်မယ် hobby ဟိုဘက်ကိုကတ်သွားနေရဲ့ why ဒီမှာဆိုရင်ဆရာတို့ကဟုတ်နော်ဆိုရင် zero form site နဲ့ချုံရလိမ့်မယ် form site လေး form site လေးချုံရလိမ့်မယ်သူက set ဆိုရင် the cell of time ဒီကောင်လည်းကားရလဲ the cell of time မဟုတ်ဘူးဟုတ်လား the cell of time okay ရအောင် key hobby ya bi zero ip ye so ဒီဘက်မှာက name here so like education key name here so I'm about ဖြစ်နေเนาะဆရာတို့ဒီမှာ name here လို့ရိုက်လိုက်မယ် name h e i here ဒီ job title here to be job title title h e i here key name here နဲ့ job title here လေးကိုဆရာတို့ပြန်ပြင်အောင် name here ဆိုရင်ဆရာတို့ချမေ okay ဘိုးမို့ဆို font ဆိုကြိုက်တဲ့ font ကိုပြန်ပြလို့ရတယ် name here job title here ဒီကောင်ကိုပြန်လိုက်ချင်တူခုက specific လေးများနေOkay, name here being job title here being education ဒီတော့ level က education ရဲ့ work experience ရဲ့ skill ရဲ့ကတော့ council level ကိုတူတယ်နော် education ရဲ့ work experience ရဲ့ skill ရဲ့ education ရဲ့ work experience where is work experience work experience on about experience ရဲ့work experience ရဲ့Yeah. Work experience and skill. But skill and popular. Skill, yeah. Work experience, yeah. Education, yeah. Do a council level, do that. Do those, yeah. Do look, oh, yeah. The coupon.ကောင်းစင်နေချေပြပြီးတော့ do yes ရတယ်မှာအောက်ဘက်မှာနော် after လေးနေချေလေယောက်ကဆရာ after လေးနေချေခရပြီးအဲ့ဒီပြီးတော့သူတို့ before ကနည်းနည်းကွာမယ်နော် before ကအရင်ကနေရယ် before ခင်လို့ဆိုရမယ်လို့မျိုးလေးနေ skill ကိုရောက်တော့ပြီးပြရနေဆရာတို့school name တွေကတော့တွေ့နော် school ကိုလည်းလည်းကမ်းမယ်ဆရာတို့ဒီမှာဘာဖြစ်လို့မကတ်တာလဲ
ိုးတွေဝင်နေเนาะဆရာတို့ပထမဖောင်းမှာဒီကောင်ပါတယ်ကောကောကဲပီဆရာတို့ဘိုးတွေဝင်နေတယ်ဘိုးတွေချုပ်ပါ KP ရဲ့ဆရာတို့ဒီမှာသူလေးယောက်ကအဖသားလေးဝင်ချင်တယ်ဒါပြီးဒီကောင်ရဲ့ဖောင်းမှာသူဖြစ်နေတယ်Okay. And the developer Malaysia to drop the drop data. Okay. The nyale the kaung ye. The kaung ye. Ka. The kaung ye. The kaung ye ka sia to liao ka. Che. Che sin pi me no. Okay. Kaung sia to bolo ta bi.Photo tab Okay ရှင်ပြေလို့မျိုးလေးနဲ့ကဲဆရာတို့ shape ထည့်အောင်အနောက်က shape လေးထည့်မယ် shape ထည့်မယ်ဆိုရင် shape ထည့်ခင် shape ထည့်လိုက်အောင် shape ထည့်မယ်ဆိုရင်ဆရာ insert ထည့်ကနေshape လေးတောင်းလေးကိုဆရာဆွဲတယ်shape လေးတောင်းလေးကိုဆက်ဆွဲလိုက်မယ်။ KP တော့သူ့ကိုဆရာတို့ဒီနာမတင်ထားပြီးတဲ့အတိုင်းဒီချက်လို့နော်။ copy high text စာတိုင်းနောက်ကိုပို့ရအောင်နော်။ပို့လိုက်မယ်။ပြီးတော့ဆရာတို့တွေ့ fail ရအောင်လေးတော့တော်တော်လေးကိုများနေဆရာတို့ပြော။ပြောလိုက်မယ်။ပို့တာကတော့ outline ကတော့ဆရာတို့ outline မလိုဘူး။ဆရာတို့ဒီမှာတစ်ချက်လို့ပို့ကြံသွားတယ်ဆရာတို့အလိုက်လေးရောက်လေးကိုဆရာတို့ကနေကြည့်ရအောင်နော်ဒီအော်စာတိုင်းလီအော့တော့ဘော်တမ်လက်ဖ်ဆီယူပါထရီကေပြရနေဆရာတို့ပြောတော့ရအောင်သူမှဒီလိုအဝိုက်လေးပါเนาะဆရာတို့โอเคအဝိုက်လေးပါတယ်အော်မလေးနာနည်းနည်းအဝိုက်လေးပါတယ်โอเคဆရာတို့တွားရအောင် shape format ထဲကဆရာတို့ဒီမှာ add shape လို့ရှိတယ် point လေး add လုပ်မယ်ဆရာတို့ဒီမှာ the point ထိုးမယ်ဆရာတို့add point ဖြစ်မယ်ပေါ့เนาะပြီးတော့ဆရာမချိုးခြင်းညာလေးမှာဒါကအပွိုင်းတစ်ခုထည့်မယ်အဲပြီးတော့ဆရာချိုးခြင်းညာလေးတစ်ခုထည့်လိုက်ပေါ့ပြီးတော့ဒီကောင်ကဆရာတို့နားလောက်ဆိုအာမညီမှာဆိုရင်ဆရာတို့ဒီမှာပြလိုက်ရှယ်နော်အဲဆရာဘာပြလိုက်လဲပေါ်လို့ရတယ်ဆိုဒီမှာ note point ကိုပြန်ထည့် app point ဆိုဒီလေးနဲ့ဒီကိုပြန်သွားမယ် shift လေကျဗိုလ်မီတူလာစစ်တေကဒီပွိုင်ဒီကောဘောခရနော်ခပီဂျောဆာတို့ဖရင်းနေတော့ရသွားပြီဆရာတို့ကလည်းနော် wide နော် wide ပေါ့ကွာ and the wide okay ပေါ့ကွာ and then the Dubai ဒီလေးပါ okay ဆရာတို့ကလည်း wide လိုက်မယ်
Okay. ပြီးတော့ ဆရာဒီမှာနည်းနည်းပြ ကိုလိရှိရ နော် ကိုလိရှိတော့ ဆရာဒီနားမှာ point blue ထည့်လိုက်မယ် so ဒီနားမှာ တင်ထားတဲ့ လုပ်တဲ့ အတိုင်း ဆရာ ဆက် လုပ်တဲ့ ပုံစံတော့ okay ဆိုလိုက်မယ်ဒီဆရာမင်းများချင်းလေးချင်းမအစီပြေမယ်နော်ဆရာမင်းများလေးချင်းမအစီပြေလိမ့်မယ်ဒါဆိုဟုတ်ကဲ့ကိုကိုနေဒီကောင်ကိုဆွဲ okay yeah you see share upper ko pyan twa ya aw back ka share wily pye me no okay wily so ye share the point ko ta the lai me right click thaw me at point dia so share ko ne ta che ya you ချွေးရတာအဆင်မပြေဘူးဆိုရင်ဆရာဒီမှာ point ထိုးလိုက်မယ် a point ထည့်လိုက်မယ်ပြန်လည်းဒီကောင်ကိုဖြစ်လိုက်တော့ delete point okay ဆွေးဒီကောင်ကဆွေးဆွနေတယ်သူဆွေးဆွနေပါလေ ဆက်လုပ်တော့ new ဖြစ် နေရင် ဆရာ တို့ ဒီမှာ a point ထည့်တဲ့ icon အလို ဖြစ် ပြန်နေဆရာကောင်းနေဝိုင်လိုက်မယ် Okay. The point has a zoom the ပြန်နေဆရာတို့ကြရရနော် sorry အဲမင်းကြောင်းလေးပါမယ်မင်းကြောင်းတစ်ကြောင်းတစ်ကြောင်းသုံးကြောင်း okay မင်းကြောင်းလေးတွေပါမယ်ဆရာတို့စတဲ့က ရှိတ်တက်ကလိုင်းတင်းစလေးကိုတွားမယ်ဒီရောရောရှစ်လေးနေပြီးတွားလိုက်မယ်โอเคအဲ့ကောင်လေးကိုဆရာအောက်လိုင်းလေးနည်းနည်းဝိတ်ထည့်လိုက်မယ်ဒါပြီးသူ့ကိုကွန်ထရောစီဒီကို
Okay. Pi do sialo palo dimle. Dima sialo pong sawain tebi pong tebo loom no. Sialo dima sawain tebi pong tebo loom me. Ba sialo dima sawain pong liu telai me shi teba. Sai keli ku. Shiplin nibi telai me. Okay, do a few pieces of the ceremony, few picture. So line up picture with tell you. Who line board picture with tell you. Okay, do go me take on this. Do go me on do. Tipo mega sia picture online picture ka jo ship free nga ti chi wa si me view the chat bond bo bian sha yang sia Okay, tu es pongye de bo dia ya pita no sia lu. Hawaii na che la so. ခါလေးကျရင်တူအပေါ်အချွန်တိုင်းဖြစ်နေလျောပုံစံနဲ့ဖြစ်နေအလျားနာယူထားတဲ့ပုံစံမတူတဲ့ပုံဒီပြီမှာဆရာတို့ပြောင်းလာဖြစ်တယ်โอเคအဆင်ပြေမယ်လို့မျှော်လင့်ပါတယ်ညာဆရာတို့ရရင်ကြာပါဘောနော်အဖြစ်မယ်ဒီကောင်က original ဆရာတို့ဒီဘက်ကအခုရိုက်ထားရโอเคဘယ်လိုရိုက်ရဲဆိုရင်နီလန်လေးပေါက်တဘောပေါက်မယ်လို့မျှော်လင့်နေเนาะအာဘယ်လိုရိုက်ရဲဆိုရင်နီလန်လေးတဘောပေါက်လိမ့်မယ်လို့ဆိုမျှော်လင့်ပါတယ် shape outline ကိုဆိုနေထည့်ထားရအောင် Phew ได้โอเคအားလုံးကိုကျေးဇူးတင်ပါတယ်